အားလုံးပဲမင်္ဂလာပါရှင် Ghost MM Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဂျပန်နိုင်ငံရဲ့အီဒိုခေ16ရာစုလောက်တုန်းကဂျပန်နိုင်ငံသားတွေယုံကြည်ခဲ့ကြတဲ့ရိုခိုင်းလို့ခေါ်တဲ့ဂျပန်မိစ္ဆာအကြောင်းကိုပြပြပေးသွားမှာပါဒီနေ့ဗီဒီယိုလေးထဲမှာပြပြပေးသွားမယ့်ရိုခိုင်းမိစ္ဆာတွေကတော့ယာမဥပနဲ့ခုပီခါချီရီလို့ခေါ်တဲ့ရိုခိုင်းမိစ္ဆာနှစ်ကောင်အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမစခင်မှာ channel လေးကို subscribe လုပ်ဖို့လည်းမမေ့ပါနဲ့ဦးနော်နံပါတ်1ယာမဥပဆိုတာကတောတွေတောင်တွေကဖြစ်ပေါ်လာတဲ့ရိုခိုင်းအဖွားကြီးလည်းဟုတ်တယ်လို့ယာမဥပတွေကရိုခိုင်းမဖြစ်ခင်မှာလူသားတွေဖြစ်ခဲ့ဘူးကြပါတယ်တချို့အယာမဥပရိုခိုင်းနေမှာကဂျိုးတွေအဆွဲတွေနဲ့တွေ့ရတတ်ပါတယ်ရိုခိုင်းတွေကရိုးရိုးတာမန်အသက်ကြီးနေတဲ့အဖွားဦးတရားလို့ထင်ရလောက်အောင်မကောင်းဆိုးအရေးအယောင်မပြဘဲနဲ့သူတို့မတိုက်ခတ်ခင်အထိအသွင်ယူထားလိရှိပါတယ်ယာမဥပရိုခိုင်းမိစ္ဆာတွေကလမ်းဘေးမှာတဲထိုးနေကြပြီးတော့ခရီးသွားလမ်းလာတွေကိုနေစရာတွေစားစရာတွေနဲ့အိတ်စရာနေရာတွေအထိပါအခါအားလျော်စွာပေးတတ်ကြပါတယ်။ညအချိန်ခရီးသွားတွေအိပ်ပျော်သွားပြီဆိုရင်တော့အဲ့ဒီအဖွားကြီးတွေကသူတို့ရဲ့ငကိုမူလပုံစံဖြစ်တဲ့အိုမေးရွတ်တနေတဲ့မကောင်းဆိုးဝါးဆုံးမကြီးအသွင်ပြောင်းပြီးတော့ဧည့်သည်တွေကိုဖမ်းပြီးတော့စားတောက်တတ်ပါတယ်။အဲ့ဒီမှာရိုခိုင်းနေစီကနေလူပြတာတဲ့သူတချို့ကတော့လမ်းမှာတွေ့တဲ့သူတွေကိုသူတို့ကြုံတွေ့ခဲ့ရတဲ့လူတွေအကြောင်းပြောပြပြီးတော့တစားနဲ့ပြန်လည်လာတာကနေရာစုနှစ်တွေကြာလာပြီးတဲ့နောက်မှာမိဘစကားနားမထောင်တဲ့ကလေးတွေအတက်အိမ်ရောက်ဝင်ပုံမြင်တစ်ခုလိုဖြစ်လာခဲ့ပါတယ်။ယာမဥပရိုခိုင်းဖြစ်လာရတဲ့မူလအရင်းမြစ်ကတော့စီးပွားရေးမပြေလည်တဲ့မိသားစုတွေကြားဒါမှမဟုတ်ရင်အစာငတ်မို့ခေါင်းပါခဲ့တဲ့ကတ်ဆူကြီးကနေစတင်ခဲ့တာပါ။နောက်ဆုံးမှာလူတိုင်းကိုအစာလောက်ငါးလောက်အောင်မကျွေးနိုင်တာမို့လို့မိသားစုဝင်တွေကတယောက်ယောက်ကိုထုတ်ပယ်လိုက်တာကကြံတဲ့သူတွေအသက်ရှင်ကြအောင်လုပ်တဲ့သဘောပါပဲတချို့မိသားစုဝင်တွေကြတော့အရင်ဆုံးမွေးတဲ့အကြီးဆုံးကိုရွေးပြီးတချို့ကြတော့နောက်ဆုံးမှမွေးတဲ့အငယ်ဆုံးကိုရွေးပြီးတော့စွန့်ပစ်တတ်ကြပါတယ်ဒါပေမဲ့တချို့မိသားစုတွေကြတော့လေမိခင်ကိုရွေးချယ်ပြီးတောထဲသွားခိုင်းပြီးတော့အဲ့ဒီမှာပဲတေးခိုင်းတတ်ကြပါတယ်ဒါပေမဲ့စွန့်ပစ်ခံလိုက်ရတဲ့မိခင်ကသူ့အသက်ရှင်ဖို့အတွက်လူသားအပေါဝင်မြေသမျှအကုန်စားပြီးတော့မကောင်းတဲ့စိတ်တွေပဲရှိနေခဲ့တာမို့လို့ကြောက်စရာကောင်းတဲ့ဆုံးမကြီးယာမဥပအဖြစ်ပြောင်းလဲသွားခဲ့ပါတယ်။နံပါတ်2ခုပီခါချီရီရိုခိုင်းရဆိုရင်လေခုနကပြပြခဲ့တဲ့ယာမဥပရိုခိုင်းနဲ့အနှဲငယ်ဆင်တူပါတယ်။ဂျပန်နိုင်ငံရှေ့ခေတ်အခါကစားနပ်ရိက္ခာတွေရှားပါပြီးတော့လူအများအပြားငတ်မို့ခေါင်းပါခဲ့ရတဲ့ကပ်ဘေးတွေရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီအချိန်မှာရှိမှန်မရှိမှန်စားစရာလေးတွေကိုချွေတာစားတောက်ခဲ့ရပြီးတော့တချို့မိသားစုတွေကဆိုရင်စားနဲ့ရိတ်ကအကုန်ကြတတ်တာစေဖို့အတွက်မိသားစုထဲမှာရှိတဲ့အိုမေးမစွမ်းတဲ့သူတွေကိုအမြဲဆုံးသိအောင်လို့အစားအစာမကျွေးဘဲနဲ့အငတ်ထားခဲ့ကြပါတယ်။အဲ့ဒီလိုမျိုးအငတ်ခံရတဲ့သူတွေကတေဆုံးသွားတဲ့အခါမှာအေးကြကြနဲ့ဘဝကိုမကူးပြောင်းနိုင်ကြပါဘူး။ဘဝဟာမှာအစာဖြတ်ပြီးတော့အသက်ခံခဲ့ရတဲ့အတွက်ကြောင့်မို့လို့ဒီအရာကိုသူတို့ရဲ့စိတ်ထဲမှာဆွဲနေပြီးမုန်းတီးမှုတွေဒေါသတွေနဲ့ရန်ညိုးတွေဖြစ်လာခဲ့ပါတယ်။အဲ့ဒီလိုမျိုးမုန်းတီးမှုတွေကြောင့်တေဆုံးသွားတဲ့လူရဲ့ဝိညာဉ်ဟာခုပီခါချီရီလို့ခေါ်တဲ့ရိုခိုင်းမိစ္ဆာအဖြစ်ပြောင်းလဲသွားခဲ့ပါတယ်။အဲ့လိုမျိုးရိုခိုင်းအဖြစ်ပြောင်းလဲသွားပြီးတဲ့နောက်မှာခုပီခါချီရီရိုခိုင်းနေရဆိုရင်သူတို့ကိုတတ်ခဲ့တဲ့သူတွေတည်တဲ့အထိစောင့်နေတတ်ကြပါတယ်။အဲ့ဒီလူတွေကတေးပြီးသွားတဲ့အခါမှာတင်ချိုင်းမှာလာမြုပ်တဲ့အချိန်အလောင်းကိုဖော်ပြီးတော့ခေါင်းကနေကိုက်စားတတ်ပါတယ်။ခုပီခါချီရီရိုခိုင်းဝိညာဉ်တွေကဆိုရင်ပြေရုံနေတဲ့စပယ်တွေနဲ့အယောင်အစင်းမရှိတဲ့ခန္ဓာကိုယ်ပုံစံနဲ့ရှိပါတယ်။နားထောင်ပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းပြီးတော့ကြောင်းမဲ့ဖွဲ့ကောင်းတဲ့ဂျပန်ရိုးရာရိုခိုင်းမိတ်ဆာတဲ့အကြောင်းကိုထပ်ပြီးတော့တင်ဆက်ပေးမှာမို့လို့ channel လေးကို subscribe လုပ်ခဲ့ပေးပါဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။